ရန်ကုန်တိုင်းတောင်ငူမြို့နယ်မှာရှိတဲ့မဲယုံတွေမှာတာဝန်ထမ်းဆောင်မှုအမက၁စာတင်ကြောင်းမှာတင်းနှန်းတက်နေကြတဲ့အထူးရေး၂၂၃ကိုတခွဲနမူနာပေးပို့ပြီးစစ်ဆေးတဲ့အခါမှာ၁၉ဦးမှာရောဂါပိုးတွေ့ရှိရတယ်လို့ဩဒဘာလ၁၃ရက်နေ့ကတကုံမြို့သက်တောင်ဝမ်းမြို့နယ်မြို့နယ်ကျန်းမာရေးဦးစီမှုဒေါက်တာတင်တင်ဆွေကပြောပါရတယ်။နှိုမာလ၈နှစ်နေမှာကျင်းပမဲ့ယူကောက်ပွဲအတွက်မဲယုံတွေမှာတာဝန်ထမ်းဆောင်မဲ့အထူးရေးတွေကိုရောဂါပိုးရှိမရှိစစ်ဆေးပြီးခိုင်းတာဖြစ်ပြီး ပထမအတုံးမှာ0တွေ့ရှိပြီးတော့ဒုတိယအတုံးမှာကိုထပ်တွေ့တာဖြစ်ပါတယ်အဲ့ဒီအထူးရဲ16ရောက်ကိုဒဂုံမြို့သစ်တောင်ပိုင်းမြို့နယ်မှာရှိရေအောင်မြို့ Mohrding Center ကိုညရင်ချင်းပို့ဆောင်လိုက်ပြီလို့သိရပါတယ်ခင်ဗျာ